တယောက်ဆောင်တယောက်လည်းဖြစ်တယ်လို့တရားတရားတယောက်လည်းဖြစ်တဲ့မင်းကြီးကိုတော့ပရိသတ်ကြီးရုပ်ရှင်ဗီဒီယိုဇာတ်ကားတော်တော်များများမှာသတိထားမိပြီးသားဖြစ်မယ်ထင်ပါတယ်မင်းကြီးကတော့အနုပညာလုပ်တွေကိုလုပ်ကိုင်နေတယ်လို့တစ်ဖက်မှာလည်းချစ်စနီတားနဲ့သမီးတွေကိုလူလေသေးမရှိအောင်ဆောင်ရှောက်နေတဲ့အိမ်တော်ဦးစီးကောင်းတစ်ယောက်ပဲဖြစ်ပါတယ်ဒီကနေ့မှာတော့စိတ်မကောင်းစရာတဲ့တဲ့တစ်ခုကမင်းကြီးရဲ့သမီးရဲ့လက်မလေးကအင်းရဲ့မျက်နှာချက်ကနေပြုတ်ကျပြီးညာတွင်ချင်းဆေးရုံရောက်သွားခဲ့တယ်လို့သိရပါတယ်သမီးလေးရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးမင်းကြီးကသမီးလေးကိုအကြီးပေါ်အုံနောက်နဲ့အာယုံကြောမှာတင်ထားပါတယ်အသက်အန္တရာယ်မစွန့်ရင်ရဘူးလို့သိရပါတယ်စိတ်တော့မချရသေးပေမဲ့စိတ်ပူပေးကြတာကျေးဇူးပါတတိတော့ရနိုင်ပါပြီဆိုပြီးပရိသတ်တွေနဲ့ခင်မင်းရင်းနှီးသူတွေကိုအတိပေးထားတာဖြစ်ပါတယ်မင်းကြီးရဲ့တမီလီကတော့အေးရဲ့မျက်နှာချက်ကနေပြုတ်ကြပြီးညာရင်းချင်းဆေးရုံကားနဲ့ရေးပေါ်ဌာနကိုရောက်ရှိသွားခဲ့တာပဲဖြစ်ပါတယ်တမီလီရဲ့အချင်းတွေကမစိုးရင်ရဘူးဆိုပေမဲ့အများဆုံးနေကောင်းတက်တာလာပါသေးလို့ဆူတောင်းပေးလိုက်ပါတယ်ခင်ဗျာဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်